င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း BNN ရဲ့ဇူလိုင်လ29ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ Greenie Bee နဲ့ Loy Lin Lee နားမှာရှိတဲ့စစ်တပ်ကလက်နက်ကြီးနဲ့ပစ်ခတ်လို့ကိုဝင်ဆောင်မိခင်တယောက်နဲ့ကလေးငယ်တယောက်ဒဏ်ရာရရှိခဲ့ပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်တဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေပါတယ်။သတင်းလွှာတွေထဲမှာတော့ချင်းပြည်နယ်တောင်ပိုင်းမှာ10ရက်ကြာတိုက်ပွဲရလဒ်တွေကဘလို့ရှိနေပါသလဲ။ရှမ်းမြမူဆယ်မှာလေကြောင်းတိုက်ခိုက်မှုကြောင့်တေဆုံသွားသူရဲ့အလားကိုစစ်ကောင်စီတပ်ဖွဲ့ကဘာလို့လူယူသွားတာလဲဆိုတာနဲ့မိုးပြဲလွိုက်ကောကားလန်တလျှောက်ဖြစ်ပွားနေတဲ့တိုက်ပွဲတွေအကြောင်းသတင်းပေးပို့ချက်တွေကိုကြားကြရမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။ဂရီနီဘီလကော်မြို့နယ်လယ်လင်လေးမြို့ခြေဆိုင်တဲ့ခမရ93တုံညာတက်ကနေအနီးနားမှာရှိတဲ့ဝမ်ကုန်းကျေးရွာတွင်ကိုလည်းနဲ့ကြီးပစ်ခတ်မှုကြောင့်ကိုဝန်ဆောင်မိခင်တဦးနဲ့ကလေးငယ်တဦးပါဝင်မိသားစုဝင်လေးဦးထိခိုက်ဒဏ်ရာရရှိသွားပါတယ်။စူရင်လက်26ရက်နေ့တုန်းကဂရီနီအမျိုးသားကာကွယ်ရေးတပ် KNDF ကတရင်ထုတ်ပြန်ထားတာပါ။ပြီးခဲ့တဲ့စူရင်လက်20ရက်နေ့တုန်းကလည်းစစ်ကောင်စီတပ်ရဲ့လက်နဲ့ကြီးပစ်ခတ်မှုကြောင့်လွယ်ကော်မြို့နယ်ပတာညီကျေးရွာကအရက်သားပြည်သူ3ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအသက်16နှစ်အရွယ်အမျိုးသားတဦးသေဆုံးသွားပါတယ်။တပြင်ကုန်းတာကျေးရွာကလည်းကလေးငယ်တဦးနဲ့တက်ကြီးပိုင်းအမျိုးသားတဦးတို့ကထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။လွယ်လင်လေးမြို့နယ်မှာခမရ93တုံညာတပ်ရဲ့လက်နဲ့ကြီးပစ်ခတ်မှုမကြာခဏရှိနေပြီးစူရန်လက်နေ့ရက်နေ့တုန်းကလည်းလင်ဖုံကျေးရွာနမ်ဟူကျေးရွာထဲကိုလက်နဲ့ကြီးကြားရောက်ပြီးနေအိမ်တချို့ပြက်စီးသွားခဲ့ရပါတယ်။လွယ်ကော်မိုးပြဲလမ်းမကြီးလွယ်ကော်စီဆိုင်လမ်းမကြီးတလျှောက်ကိုဖျက်တမ်းသွားလာတာတွေမပြုလုပ်ကြဖို့ KNDF ကစူရိုင်းနာ16ရက်နေ့တုန်းကထုတ်ပြန်ထားပြီးတဲ့နောက်လွယ်ကော်မျိုးပက်ကိုအင်အားဖြည့်တင်းနေတဲ့စစ်ကောင်စီတပ်နဲ့ထိတွေ့တိုက်ပွဲတွေမကြာခဏဖြစ်ပွားလာနေတာဖြစ်ပါတယ်။မွန်ပြည်နယ်ဘီလင်းမြို့နယ်ထဲကိုစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတာကြောင့်တိုက်ပွဲတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေတယ်လို့ KNU တထုံခရိုင်မိဖက်ရေးရကြီးကြပ်ကုတ်ကဲမှုကော်မတီကပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ24ရက်နေ့ကစပြီးတပ်အင်အား60နီးပါးရှိတဲ့စစ်ကောင်စီစစ်ကြောင်းဟာမဲလန်ဘက်ကနေခလောက်အင်းရွာတဲ့ကိုဝင်ရောက်လာတဲ့အတွက်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တို့နဲ့တိုက်ပွဲဖြစ်ပွားခဲ့တာပါတိုက်ပွဲအတွင်းစစ်ကောင်စီဘက်ကတက်ချက်ကြီးအလောင်းတလောင်းနဲ့လက်နက်ခဲယမ်းတချို့ကိုသိမ်းဆည်းရမိထားတယ်လို့ KNU တထုံခရိုင်မိဖက်ရေးရာကြီးကြပ်ကုတ်ကဲမှုကော်မတီဥက္ကဋ္ဌကပြောပါရယ်စစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်တို့ဟာဇူလိုင်လ25ရက်နေ့ကအလူးလေးကျေးရွာမှာတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဇူလိုင်လ26ရက်နေ့မနက်ပိုင်းမှာလည်းရွှေရောင်ပြကျေးရွာအနီးမှာတိုက်ပွဲတွေထပ်မံဖြစ်ပွားနေပါတယ်။လက်တလုံးမှာတော့တိုက်ပွဲတွေကြောင့်အလူးလေးရွာအပါဝင်အနီးပတ်ဝန်းကျင်မှာရှိတဲ့ရွာ၃ရွာကဒေသခံတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအင်အားတိုးချဲ့လာပြီးမြို့ပေါ်ရပ်ကွက်တိုင်းမှာလက်လက်စစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့မြို့ပေါ်ဒေသခံတွေက KIC ကိုပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမြို့တွင်တိုက်ရင်အားတိုးဖြစ်တင်းလာနေတာဖြစ်ပြီးလက်လက်စစ်ဆေးတာတွေပြုတ်လုနေတဲ့အပြင်မြို့ပေါ်ခြေဆိုင်ခလာရ69တိုက်ရင်ကလည်းအနည်းနာကျေးရွာတွေဘက်ကလက်နက်ကြီးပစ်ခတ်မှုတွေနှစ်စဉ်လှုပ်ဆောင်နေတာလို့ရွာခံတို့ကပြောပါတယ်ဇူလိုင်လ25ရက်နေ့တုန်းကလည်းကော့ကရိတ်မြို့ခြေဆိုင်ခလာရ69မှာပုံပေါက်ကွဲတံတွေကြားရပြီး drone နဲ့တိုက်ခိုက်ခံရသေးတယ်လို့လည်းမြို့ခံတွေကပြောပါတယ်။ Concrete မြို့ပေါ်ရှိစစ်ကောင်စီအမြောက်တပ်ကလည်းမြို့အနီးနားမှာရှိတဲ့ကျေးရွာတွေဘက်ကလက်နက်ကြီးတွေနဲ့နှိမ့်စင်ဆက်မပြတ်ပစ်ခတ်နေတဲ့အတွက်အရက်သားပြည်သူတွေထိခိုက်ဒဏ်ရာရရှိတဲ့အပြင်အိမ်တွေနဲ့အိမ်မွေးတိရစ္ဆာန်တွေထိခိုက်တာတွေလည်းရှိခဲ့ပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့နှိမ့်စင်ရန်တမ်းပစ်ခတ်နေလို့ Concrete မြို့အနီးရှိကျေးရွာတူကျေးရွာသားတွေဟာစစ်ပေးလွတ်ရနေရာတွေဘက်ကိုထွက်ပြေးတိမ်းရှောင်နေကြရတာဖြစ်ပါတယ်
ပကမျိုးနယ်စိတ်မှုကျေးရွာအောက်စုအတွင်ပြစ်ခတ်ရေးအဖွဲ့ဆိုတဲ့နာမည်နဲ့အွန်လိုင်းပေါ်ကနေငွေတောင်းခံတာတွေခက်စိတ်စိတ်ဖြစ်လာနေတယ်လို့ဒေသခံတွေကပြောပါရယ်ပြစ်ခတ်ရေးအဖွဲ့ဟာဇူလိုင်လ2ရက်နေ့ကကုမာဆိုင်စေးဆိုင်ကိမုံလုံငန်းနဲ့အလားပြင်ပစ္စည်းဆိုင်ပိုင်ရှင်တွေကိုပြစ်မှတ်ထားပြီးတော့တောင်းခံနေတာဖြစ်တယ်လို့ပကတိဒါခံအမျိုးသားတယောက်ကပြောပါရယ်ချင်းချောင်းင
ပြီးခဲ့တဲ့လပိုင်းကမြို့မှာလက်ဖက်ဆိုင်ပိုင်ရှင်ဦးသိန်းလွင်ဖန်းစီခံလိုက်ရပြန်နောက်ဦးသိန်းလွင်ပြန်လည်လွမြောက်လာဖို့ကူညီပေးမယ်ဆိုတဲ့ပွဲစားလုပ်ပေးတယ်ပြူစောတီကောင်းဆောင်ဘူစောမောင်ဆိုတဲ့သူကလည်းဒီလထဲမှာပဲကာကွယ်ရေးတပ်ဖွဲ့ဘက်ကဖန်းစီလိုက်ပါတယ် ဘူစောမောင်ဖန်းစီခံလိုက်ရပြန်နောက်တပတ်ကြာမှာပဲပြစ်ခတ်ရေးအဖွဲ့နာမည်နဲ့အွန်လိုင်းကနေချင်းချအငွေတောင်းခံတဲ့အဖွဲ့ထပ်ပြီးတော့ပေါ်လာတာဖြစ်ပါတယ်အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ် ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:00နာရီခွဲအထိ59မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်တောင်ပိုင်းကိုစစ်မျက်နှာနှစ်ခုနဲ့စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်တွေနဲ့ချင်းမဟာမိတ်ပူးပေါင်းတပ်တွေအကြားနှစ်ပတ်နီးပါးတိုက်ပွဲတွေဖြစ်ပွားနေပါတယ်။ဒီဆယ်ရက်လောက်ကြာပြီဖြစ်တဲ့တိုက်ပွဲတွေထဲ
စစ်ကောင်စီဘက်ကကြာဆုံးနေများတယ်လို့ CDF ကမ်ပလက်တမမူဆလိုင်းထုံးလင်ထန်းကပြောပါတယ်ဖန်ဖတ်ဖက်ကတော့ကျောင်းမှာဖက်မှာခုလုံးမှာ50ဝန်းကျင်ရှိပြီဗျာဒီဆုံးမှု50ဝန်းကျင်ရှိပြီတရားရောက်တာကတော့တော်တော်လေးများမယ်ကျွန်တော်တို့ဒီမိုင်းပုတ်ကွဲရဲ့အကျင့်ကြီးကလည်းဖက်ကျော်လာပြီပေါ့လုံးရင်နဲ့ဖက်ကျော်လာပြီဒါကိုကျွန်တော်တို့ကที่ไคมูดีๆสมมุติเรามาตัดทาบบ่เราทีตุยไตปวยเตอเลเนจิงคิดเตอฉิงมาเวเราก็ตาบ่เวเราอีตั่วเตอตั่วจาง50รอจอมรู้เราทีอ้าวขมันยะ50จอนี่บ่พี่ครับဒီတိုက်ပွဲမှာချင်းတော်လိုင်းရဲ့တပ်ဖွဲ့တွေဘက်ကလည်းအကြဆုံးနေရှိတယ်လို့ဆိုပါတယ်။ချင်းမဟာမိတ်ပူပေါင်းတပ်တွေဖြစ်တဲ့ CDF ကမ်ပလက်ကရဲဘော်2ဦးအကြဆုံးပြီးရဲဘော်5ဦးဒဏ်ရာရရှိထားတယ်လို့ချင်းမျိုးသားတပ်မတော် CNA ကရဲဘော်2ဦးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မင်းဘူးခိုင်တပ်ရင်း6ကရဲဘော်2ဦးထိခိုက်ဒဏ်ရာရရှိထားတယ်လို့သိရပါတယ်။ချင်းတွေးမျိုးကရေခါနဲ့စစ်အင်အားဖြစ်သိမ်းဖို့ကြိုးစားနေတဲ့အင်အား300ခန့်နဲ့တပ်က20ကျော်ကိုချင်းပူပေါင်းတပ်တွေကဇူလိုင်လလယ်ကနေဒီနေ့အထိတိုက်ခိုက်နေတာပါ။စစ်ကြောင်းဟာချင်းတွေးကိုရောက်ဖို့10မိုင်လောက်ပဲလိုတော့တယ်လို့ချင်းတော်လိုင်းရဲ့အင်အားစုတွေကပြောပါတယ်။ကမ်ပလက်ကိုတချင်းသွားတဲ့အင်အား100ကျော်ရှိတဲ့စစ်ကြောင်းနဲ့လဲအသွားအပြန်ထိတဲ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိခဲ့ပါတယ်။မကွေးချင်းနယ်ဆက်ကိုထိ ंछ ုပ်ဖို့ကြိုးစားနေတဲ့စစ်ကောင်စီတပ်ကို CNA, CDF နဲ့ PDF ပူးပေါင်းတပ်တွေကဇူလိုင်24ရက်မှာမော်ရှောင်းရွာအနီးနဲ့လက်ပုံလန့်ခွဲအနီးစတဲ့နှစ်နေရာကနေစောင့်ကြိုတိုက်ခတ်ခဲ့တယ်လို့ NUG အစိုးရကာကွယ်ရေးဝန်ကြီးဌာနကလည်းထုတ်ပြန်ပါတယ်။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီက20ခန့်တေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့မဟာမိတ်ပူးပေါင်းတပ်က9ခန့်ထိခိုက်ဒဏ်ရာရရှိတယ်လို့ဆိုပါတယ်။မစာတီယွာနီတိုက်ပွဲမှာစစ်ကောင်စီကအရာရှိတအုပ်အပါဝင်တိစိုးမှုများပြားတဲ့အတွက်ရတိုက်လေရင်5စီးနဲ့ကြေး20ကန့်ဝန်ကျက်တိုက်ခတ်ခဲ့တာကြောင့်မစာတီယွာကဖျားကြောင့်အပါဝင်နေ9လုံးပစ္စည်းဆုံးရှုံးခဲ့ပါတယ်။စစ်ကောင်စီရဲ့စစ်မျက်နှာနှစ်ခုကိုရင်ဆိုင်နေရတဲ့ချင်းပူပေါင်းတပ်တွေဟာတိုက်ပွဲရရှိလာတာကြောင့်ခဲယမ်းရိတ်ခါနဲ့အကူအညီတွေလိုအပ်နေတယ်လို့ချင်းကာကွယ်ရေးတပ်ကံပတ်လက်မှတမမူတိုင်းထုံးလင်ထန်းကပြောပါတယ်။ဒီဖြစ်တင်နိုင်ဖို့အတွက်ဒီဗီဒီယိုဘက်ကလည်းတော်တော်ကောင်းကျွန်တော်တာဝန်ရှိတဲ့ဒီအယူကြီးဘက်ကတော်တော်ကောင်းကျွန်တော်တို့ကိုအသက်နိုင်ဆုံးဖြစ်စီပေးကြဖို့အတွက်တော့ပြောလိုပါတယ်ကျွန်တော်တို့ဘက်ကတော့ RPNB နဲ့ဆက်လက်တိုက်ပွဲဝင်ဖို့ပဲရှိပါတယ်ဗျာ။ချင်းမကွေးနေဆက်ကရတပြည်သူ3000ကျော်ဟာဝင်စွန့်ခါစစ်ပစ်ချောင်းနေရပြီးယာတီတုတ်ကွေးတွေပြင်းများလာမှုနဲ့သူဇေဝါရိတ်ခါနဲ့မိုးကာတွေသတဲ့လူသားစာနာအကူအညီတွေလိုအပ်နေတယ်လို့သိရပါတယ်။မူဆယ်မြို့နယ်စိုက်ခေါင်ရွာကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တဲ့အတွက်သေဆုံးသွားတဲ့အမျိုးသားရဲ့ရုပ်အလောင်းကိုစစ်ကောင်စီတပ်သားတွေကမိသားစုဝင်တွေစီကနေလာရောက်လူယူသွားခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ကဘာကြောင့်လေကြောင်းတိုက်ခိုက်မှုကိုလုပ်ခဲ့တာလဲ။အလောင်းကိုဘယ်လိုမျိုးလူယူသွားခဲ့တယ်လဲဆိုတာကိုတော့ရှမ်းသာတော်စင်ဝိုင်းတော်သားစိုက်ဟန်လင်းကတင်ဆက်ထားပါတယ်။မူဆယ်မြို့နယ်အတွင်းမှာတောင်အမျိုးသားလူမျိုးရေးတပ်မတော် TNLA နဲ့စစ်ရေးတပ်မှနေတဲ့အာနာသိန်းစစ်ကောင်စီကလေးကြောင်းကနေတက်ခိုက်မှုတွေပြုလုပ်နေပါဗျ။အင်္ဂါနေ့မနက်7:00နာရီဝန်းကျင်မှာစစ်ကောင်စီတပ်ဖွဲ့ရဲ့လေးကြောင်းလိုင်းတက်ခိုက်မှုကြောင့်
မူဆယ်မြို့နယ်ဆက်ခေါကြီးရွာကဒေတာခဏီအိမ်၃လုံးထပ်မံနယ်ထိခိုက်ပျက်စီးပြီးမြို့သားတအူးတည်ဆုံးက၃ဦးထပ်မံနယ်ထိခိုက်ဒဏ်ရာရခဲ့ပါတယ်။ဒီကြောင့်တက်ခတ်မှုကြောင့်တည်ဆုံးသွားရတဲ့မြို့သားရဲ့ရုပ်အလောင်းကိုဇူလိုင်လ28ရက်နေ့မနက်ပိုင်းအချိန်မှာကွက်ခတ်မြို့အခြေဆိုင်စစ်ကောင်စီရဲ့စစ်ကြောင်းတကူကလက်ရောက်လူယူသွားတဲ့အကြောင်းလုံခြုံရေးအရမီးမဖော်လို့တဲ့မြို့သားမိတအူးကရှန်စကားနဲ့ကိုလိုပြောဆိုထားပါတယ်။သူတို့အိမ်ပေါ်တက်တဲ့ရောလက်နက်ကြီးကြတော့တူကောင်နောက်ဖက်မှန်သွားတယ်အတန်ရနဲ့ပဲသူကပွဲချင်းပြီးတည်သွားတာသူ့အမျိုးသမီးကလည်းတန်ရပြင်းပြင်းထန်ထန်ထိသွားလို့ဈေးရုံတင်ထားရတယ်သူ့အလောင်းဝတော်စကားစတွေလာလို့တွားပြီးဒီဆုံးသူဟာလုံဆိုင်လာလို့အမည်ရှိပြီးအသက်40ကျော်ဝန်းကျင်ရှိနေတယ်လို့သိရပါတယ်လုံဆိုင်လာရဲ့ရုပ်အလောင်းကိုဘယ်နေရာကိုယူသွားတယ်ဆိုတာမသိရဘူးလို့ဒေသခံတွေကပြောပါတယ်အလောင်းဆောက်နေတဲ့ဖခင်ဖြစ်သူကိုစစ်ကောင်စီတပ်သားတွေကရိုက်နှက်ပြီးအင်ခပစ်စီတူကိုလည်းဖျက်ဆီးထားတဲ့အကြောင်းအစိုးရအမျိုးသမီးတူကကိုလိုဆက်လက်ပြောဆိုထားပါတယ်သူ့အဖေကလည်းပမာစကားတိတ်မကြွတော့တက်တလောက်နဲ့တူတာအလောင်းကိုပယ်တဲသွားမလဲဆိုပြီးတော့မေးတာပေါ့နော်။သူထောက်ပြီးတောင်းတောင်းပန်ပန်နဲ့ပြောဆိုရတာမျက်နှာကိုကျိုးနဲ့ဖြတ်ရိုက်သွားတာအလောင်းကိုလည်းလှုပ်သွားတယ်။အကောင်းကျန်နေသေးတဲ့အိမ်တွင်းပစ္စည်းတွေလည်းဆကားဆတွေကဖျက်ဆီးသွားတယ်။သူတို့ရင်နာဖို့ကောင်းတယ်။လုံဆိုင်လိုက်ရဲ့အလောင်းကိုလာလူယူသွားတဲ့စစ်ကောင်စီရဲ့စစ်ကြောင်းဟာရွာထဲကနေထွက်သွားပြီးခဏအကြာမှာတော့စစ်ကောင်စီရဲ့နောက်ထပ်စစ်ကြောင်းတစ်ခုကဆိုက်ခေါကြီးရွာအနီးမှာရှိတဲ့တောင်ကုန်းပေါ်မှာလိုက်ရောက်နေရယူထားတယ်လို့တပ်သားခံတွေကပြောပါတယ်။အနာတင်းစစ်ကောင်စီနဲ့ TNNE တပ်ဖွဲ့တို့ရဲ့စစ်ရေးတမမှုတွေရှိနေစေဖြစ်တဲ့အတွက်ထိတွေ့တဲ့ပွဲထမှန်ဖြစ်ပေါ်မှာကိုစိုးရင်နေတဲ့အကြောင်းတပ်သားခံတွေကပြောဆိုနေကြပါတယ်။ကရနီဘီလိုက်ကော်မြို့နယ်ထဲကိုဇူလိုင်လ24ရက်နေ့ကစပြီးအင်အားဖြည့်ဝင်ရောက်လာတဲ့စစ်ကောင်စီတပ်နဲ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့မိုးပြဲလိုက်ကော်လမ်းမကြီးတလျှောက်မှာထိတွေ့တိုက်ပွဲဖြစ်ပွားနေပါတယ်။မြေပြင်ကအခြေအနေကိုကနရဝတီတိုင်းသတင်းဌာနကမော်လေးမြကစုစည်းထားပါတယ်။လိုက်ကော်မိုးပြဲလမ်းမကြီးတလျှောက်မှာစစ်ကောင်စီစစ်ကားအစီး90နဲ့အင်အားဖြည့်လာတယ်လို့ကရနီမျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်းနေ့ရဲ့တာဝန်ရှိသူဦးကပြောပါတယ်။လောလောဆယ်တော့ခုတည်းကတော့ဖြစ်တူမြင်နေရှိနေတယ်ပေါ့နော်ဒီစစ်စိတ်ကောင်းတာကောင်းတာတစ်စိတ်နံပါတ်ပေါ့ပြီးတော့သူတို့နေနေရှင်းလင်းလုပ်နေတာတွေစစ်စစ်အင်အားဖြစ်နေတာစစ်စစ်အဲ့ဒါတွေတော့အရေးကောင်းနေနေတွေးနေရတယ်အင်အားကပထမပိုင်းမှာတော့250 300နီးပါးလောက်ရှိပေါ့ဒါတော့ခြေလင်းခြေလင်းနဲ့လာပြီးတော့ညနေခင်းမှာတော့ကားနဲ့ဝင်နေ40တခါ30တခါပေါ့နော်လောလောဆယ်ထိတော့ထိထိတတ်ပမှုအနေနဲ့ရှိနေပြီးတယ်ဂရီနီပီဂျာကာလာအုတ်ချုပ်ရေးကောင်စီ IEC အဖွဲ့ဝင်ဦးပညာကတော့တက်အိအားအလုံးအရင်းနဲ့ပို့ဆောင်နေတဲ့စစ်ကောင်စီစစ်ကားတွေကိုဂရီနီဒေါ်လာရဲ့တပ်ဖွဲ့တွေကဂျာဖြတိုက်ခိုက်နေတာကြောင့်ဖေခုံမြို့နယ်မှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့ပြောပါတယ်စစ်ကောင်စီကတော့ခဏပြောလို့သူတို့ကတော့ဟိုဒီကီနီဒီနယ်ကိုခဏပြောလို့တကယ်ကိုဖြန့်ပြနေနေကျွန်တော်တို့ထားပြီးတော့မှဖြစ်စီဖို့အတွက်ပေါ့နော်လောဘကိုအပ္ပစီအောင်ကြံဆောင်နေတဲ့ဆိုတော့ကျွန်တော်ပြောလို့ရပါတယ်ပြီးခဲ့တဲ့ဇူလိုင်လ21ရက်နေ့မှာမိုးပြဲလိုက်ကောလမ်းမကြီးအတိုင်းဆင်းလာတဲ့တမ99ကိုဖေခုံ PDF တက်ရေးအမတ်3936နဲ့ KNDF တက်ရေး3တို့ဂျားဖြားတိုက်ခိုက်မှုရှိခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်မှကန်းချိုင်းရွာဘုံကြီးကျောင်းနဲ့ဆောက်ကန်းရှမ်းရွာမှာတက်ဆွဲထားပြီးစစ်ရေးတင်းမာနေတယ်လို့ဥပညာကအခုလိုဆက်ပြောပါတယ်ဒီကစစ်ကောင်စီကတမပြင်းတဲ့ကိုဒီလိုတက်ဒီဟိုအလောင်းအရင်နဲ့ပို့လာတဲ့ပုံမှာတော့ကျွန်တော်ကတော့ဒီဖက်တမိုင်းအင်အားစုကြီးကတော့ဖျက်တော့တက်ခိုင်းနေရှိတယ်အဲ့ဒီတော့ကြောင့်မို့စစ်ကောင်စီကရွာတွေမှာဝင်နေတာရှိတဲ့ဇာတိကိုဖြုတ်စီးတာရှိတယ်နောက်ပြီးတော့မှကျွန်တော်တို့ဒီခုဒီတဲဆောင်နေတဲ့ဧရာထက်ကိုရွာထက်ကိုလည်းနေကြီးနေပေါ့နော်ကျွန်တော်တို့ပြခတဲ့တဲ့ကြောင့်မို့ကျွန်တော်ဒီခုဒီဒီကြည့်တက်စီလာကြော်လဲကျွန်တော်ကြားနေရပါတယ်လက်တော်အဆိုပါမိုးပြဲလိုက်ကောလက်မကြီးတျှောက်ကိုပြည်သူတွေအနေနဲ့တွာလာချင်းမပြုလုပ်ကြဖို့ KNDF တက်ရင်နေ့ရဲ့တာဝန်ရှိသူတို့ကတိုက်တွန်းပြောဆိုထားပါတယ်စစ်ကောင်စီကတော့လက်မကြီးတျှောက်ကကြေးရွာတချို့မှာတက်ဆွဲနေရယူထားတာကြောင့်ဒေသခံတွေကလိုက်ကောမြို့ပေါ်ကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်မိုးပြဲလိုက်ကောမြို့ကိုတွာတဲ့လက်တျှောက်မှာဇူလိုင်လ20ရက်နေ့ကလေးကထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီပစ်ခတ်တဲ့လက်နက်ကြီးထိမှန်မှုကြောင့်အရက်သားတဦးသေဆုံးက၄ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ပြီးခဲ့တဲ့လပိုင်းကဂရီနီပီရင်းကိုစစ်ကောင်စီရဲ့တပ်မ4599669ကနေအင်အားအလုံးအရင်းနဲ့ဝေရောက်လာပြီးတပ်ဖြတ်ထားသလိုဂရီနီပီရင်းနေရာအနက်ပြန်မှလည်းစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။